Hi တထားပါဒီနေ့ topic ကတော့online dating ရဲ့မြို့တော့user တွေဖြစ်သွားပြီဒါမဲ့ကို user ကတခြားမျိုးတွေအနေအားတို့တခြားနိုင်ငံအားတို့ကြောက်သွားရဆိုရင်ဒီ relationship ကိုဘယ်လိုဆက်ပြီးတော့ထိန်းသိမ်းမလဲဆိုတာပြောသွားပြမှာဖြစ်ပါတယ်နံပါတ်1က commitment ရှိရမယ်နှစ်ဦးနှစ်ဖက်လုံးကအတည်ယူတယ်လောကတည်ကြတယ်ကိုတစ္ဆာရှိရပေါ့အဲ့လိုမျိုးနှစ်ခုလုံးအတည်ယူနိုင်ပြီလားဆိုတာကိုယ့်ကိုမေးရမျိုးပေါ့နံပါတ်2အချက်ကတော့ trust and honesty အချင်းချင်းကယုံကြည်မှုတည်ဆောက်ရမှာပေါ့တကယ်လို့ကိုကအပြင်မှာထွက်မယ်တကယ်ချင်းနဲ့သွားမယ်တို့ဘယ်နေရာသွားမယ်ဆိုတချို့တွေကဟိုလိန်ကြရပေါ့နော်ဆိုတော့လိန်လိုက်တော့ဟိုဘက်တစ်ဖက်ကတကယ်လို့မတော်စတည်သွားတယ်ကိုလိန်တာဆိုရင်နောက်ကျရင်ကြုံကြည်မှုတွေကမရှိတော့ဘူးပေါ့အောင်ကောင်တိတ်နေဆိုတော့ long term ရေစဲဆက်သွားမယ်ဆိုရင်အစင်းကမပြေတော့ဘူးပေါ့အာယုံကြည်မှုတွေမရှိကိုကလည်းရိုးရိုးတသားမပြောသူကလည်းရိုးရိုးတသားမပြောအဲ့လိုလေးဆိုရင်ဆက်သွားဖို့အဆင်ပြေမယ်လို့မထင်ဘူးငွေချင်းရှာနေရလားလက်တွဲပေါ်ရှာနေရလားရင်ဖွင့်ပေါ်ရှာနေရလားအဲ့ဒါတွေအားလုံးကိုတနေရာထဲမှာရနိုင်တဲ့ Yumi application လေးကိုမြန်မြန် download ဆက်လိုက်ရအောင်နော်သုံးချက်ကတော့ communication အရေးကြီးဆုံးပေါ့ကိုက long distance ဖြစ်နေပြီဆိုတာနဲ့ communication မရှိဘူးဆိုရင်ဘလို့မှဆက်ပြီးတော့တွားဖို့ကအဆင်ပြေပါမဟုတ်ဘူးပေါ့ဆိုတော့ကိုဘာလုပ်တယ်ဖြစ်ဖြစ်တခုခုလုပ်ပြီဆိုတာနဲ့ကိုရဲ့နောက်တစ်ဖက်ကိုဘာလုပ်မယ်ဆို text message လေးပို့လိုက်ကွာမခွန်နိုင်တော့ဘောနော်ခုဘက်ကလည်းစိတ်မပူဘူးစိတ်မချချစ်ချင်းတွေမှဘာမှမပြောပျောက်သွားပါတယ်ဆိုစိတ်ပူတတ်တယ်ကွာတချို့လေဆိုတော့ communicate လုပ်ဖို့တနည်းနည်းဖြစ်ဖြစ်ကွာဆိုတော့အဲ့လိုမှပို့ပြီးတော့ဆက်ပြီးတော့တွားဖို့အဆင်ပြေမှာပေါ့နံပါတ်၄ချက်ကတော့ time management ပေါ့။ကိုအလုံးလုံးတဲ့ချိန်ကြရင်အလုံးလုံးသူ့အချိန်ပေးတဲ့ချိန်ဆိုအချိန်ပေးပေါ့။ဒီနေ့မှဘယ်နှနိုင်ပြောမယ်။နှစ်ဖက်နှစ်ဦးလုံးပေါ့ဆွေးနွေးပေါ့နော်။ဘယ်သူကလည်းဘယ်ချိန်အားလဲကိုလည်းဘယ်ချိန်အားလဲပေါ့။နှစ်နိုင်ဆိုနှစ်နိုင်ဒီနေ့ဘယ်လိုပြောမှ relationship ကဆက်သွားလို့ရပါပေါ့။နံပါတ်၅ချက်ကတော့ emotional stability ။တစ်ဖက်ကတစ်ခုခုဖြစ်တယ်ဆိုရင်ခိုးဘက်ကကောက်တော့ကိုကဘာမှမလုပ်ရသေးတစ်ခုဆိုကောက်သွား။ခုနှစ်ရက်မှဆိုရင်၅ရက်လောက်ကကောက်နေရဆိုရင်တစ်ဖက်ကဒိတ်ချော့နေရ။တိုက်ချိုးနေရတော့ကြောင့်ကိုကလည်းအချိန်မရှိဟိုဘက်ကလည်းအချိန်မရှိဆိုတော့ communication တွေအမှပြတ်တောက်သွားတယ်ပေါ့ပြတ်တောက်သွားရဆိုရင် long distance relationship မှာအရေးကြီးကနှစ်ဖက်လုံးကရင့်ကျက်မှုပေါ့ကိုရဲ့ feeling တွေကအမြဲ stable ဖြစ်နေရမှာပေါ့အဲ့ဒါမှအဆင်ပြေနိုင်ပါတယ်နံပါတ်6ကတော့ problem solving တကယ်လို့တခုတစ်ဖက်မှာတခုခုကိစ္စအကြီးပေါ်လာတယ်အရေးကြီးကြီးတခုဖြစ်လာတယ်ပေါ့နော်တကယ်အကူအညီလိုအပ်နေပြီဆိုရင်ဘယ်လိုမျိုးကူညီပေးရအောင်လေကိုကစဉ်းစားပေးရမှာကိုပကံမျိုးကိုတိုင် physically မရှိနိုင်ပြင်မဲ့ mentally သူ့ဘေးနားမှာ support လုပ်ပေးနိုင်ရမယ်စိတ်ပိုင်းဆိုင်ရာကူညီတွေပေးရမယ်အကြံဉာဏ်တွေအဓိကပေးနိုင်ရမယ်ပေါ့နံပါတ်9ကတော့အတူတူ goal ရှိရမယ်လည်းနေ့ရက်လုံးက plan လေးထားရမယ် target လေးထားရမယ်နောက်ခါတွေ့မယ်ဆိုရင်အတူတူဘေးနားမှာသွားစားကြမယ်ဘေးနားသွားလည်ရမယ်တို့အဲ့လို destination တစ်ခုပေါ့သွားမယ့်နေရာလေးတစ်ခုကိုအတူတူdesign လုပ်အဲ့လိုလုပ်တယ်ဆိုရင်အဲ့ကိုလည်းကြိုးစားတို့လည်းကြိုးစားနောက်တစ်ခါအတွက်တို့လို့ပဲဆိုအတင်းနေပေါ့ motivation တွေပို့တက်တယ်ပေါ့နောက်ဆုံးအချက်ကတော့ appreciation နှစ်ဦးနှစ်ဖက်လုံး appreciate လုပ်တင်တယ်ပေါ့ဘယ်လိုလဲဆိုတော့သူတခုခုလုပ်ပေးလိုက်ပြီဆိုရင်ကိုကအတိမပြုပေးရပေါ့ဥပမာဟိုဘက်ကနေပြီးတော့ကိုကိုစိတ်ညစ်နေတဲ့အချိန်မှာ mentally support ပေးရတို့မဟုတ်တကယ်လို့ကို present တေးလေးပေးတာပဲဖြစ်စေကိုကအဓိက appreciate လုပ်တင်တယ်ပေါ့သူရဲ့စူးစမ်းမှုအထောက်မှုကိုမြင်ပေးပြီးတော့အတူပြုတင်တယ်အလားအရေးကြီးဆုံးဖြစ်ပါတယ်ဒီတစ်ပတ်ကတော့ long distance relationship ကိုဘယ်လိုထိန်းသိမ်းရမလဲဆိုတော့အချက်ရှစ်ချက်ကိုမျှဝေသားမှာဖြစ်ပါတယ်ဒါဆိုနောက်တစ်ပတ်ကျရင် similar topic နဲ့ဆက်တွေ့ကြရအောင် bye bye